အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ Dynamic Memory Allocation ကိုဆက်လက်ပြီးတော့ discuss လုပ်သွားပါမယ် Dynamic Memory Allocation ဆိုတာတော်တော်ကိုမှအရေးကြီးတဲ့concept လေးဖြစ်တယ်ပေါ့အဲ့ဒီ concept ကိုနားလည်ပြီးဆိုရင်ကျွန်တော်တို့နောက်လာမယ့် concept တွေ queue structure တို့လိုမျိုး stack structure တို့လိုမျိုးကျွန်တော်တို့ကနားလည်မှာဖြစ်မယ်ပေါ့ဒါဆိုရင်ကျွန်တော်တို့က memory allocation ဆိုတာဘယ်လိုလဲဆိုတော့ကျွန်တော်ကဲဆိုတော့ program တစ်ခုရေးလိုက်မယ် integer num equals to 5ဆိုပြီးကျွန်တော်ရေးလိုက်မယ်ပြီးကြရင် cout ဆိုပြီးတော့ကျွန်တော်မှ num ကို output ထုတ်မယ် output ထုတ်ပြီးရင်ကျွန်တော်က return 0ပြန်လိုက်မယ်ဒါဆိုရင်ဒါကဒီ program ထဲမှာနေ memory allocation နဲ့ deallocation က auto ပါပြီးသား automatic ပါပြီးသား program ကိုယ်တိုင်ကလုပ်ပေးတယ်ဒါဆိုရင်ဒီမှာကြည့်မယ်ဆိုရင်သူကတဲ့ program ကဘယ်လိုလုပ်ပေးလဲဆိုတော့တဲ့ဒီ num ဆိုတဲ့ variable စာအတွက်ဒီ variable ကဘာ data type ကဘာလဲ integer ဆိုတော့4 bytes စာ memory ကိုသူက allocate လုပ်ပေးတယ် memory မှာသွားပြီးတော့4 bytes စာနေရာကို memory မှာသွားပြီးတော့ allocate လုပ်ပေးတယ်သူကလည်းသူ automatic memory allocation လုပ်ပေးတယ်တဲ့လုပ်ပေးပြီးတော့ကျွန်တော်ကဘာလုပ်လဲ output ထုတ်တယ် output ထုတ်ပြီးရင် return 0ပြန်ပြီးတော့ program ကပြီးသွားတယ် program ပြီးသွားပြီဆိုရင်ကျွန်တော်တို့ကအဲ့ဒီယူထားတဲ့အဲ့ဒီ memory မှာယူထားတဲ့4 bytes စာနေရာကိုပြန်ပြီးတော့သူက deallocate လုပ်လိုက်တယ်ကျွန်တော်တို့က variable integer variable 10ခုလောက်ကျွန်တော်တို့ declare လုပ်ခဲ့တဲ့ဆိုပါစို့အဲ့ဒီ10ခုစာကိုသူက allocate လုပ်တဲ့အရင်ဆုံး allocate လုပ်လိုက်ရင်40 bytes စာနေရာကို memory မှာသူက allocate လုပ်ထားတယ်ပေါ့အဲ့ဒီ40 bytes စာနေရာကို memory မှာ allocate လုပ်ပြီးရင်သူက program ပြီးသွားပြီဆိုရင်အဲ့ဒီ40 bytes စာနေရာအကုန်လုံးကိုသူက release လုပ်ပြီးတော့ကြာတော့မှ deallocate လဲပြန်လုပ်ပေးတယ် automatic allocation automatic deallocation ဖြစ်နေတာကျွန်တော်တို့ကိုယ်တိုင်ကကို allocation deallocation လုပ်ချင်တယ်ဆိုပါစို့ဒါဆိုရင် allocation deallocation ကိုယ်တိုင်လုပ်ချင်တယ်ဆိုရင်ကျွန်တော်တို့က dynamic memory allocation လုပ်ခေါ်တဲ့အဲ့ဒါကိုဒါဆိုရင် dynamic memory allocation လုပ်ဖို့အတွက်ကျွန်တော်တို့က pointer ကို3ကို3ပေးရမယ်ဒါဆိုရင်အခုက dynamic memory allocation လုပ်မယ်နော်ဒါဆိုရင်အရင်ဆုံး memory allocation ဘယ်လိုလုပ်ရလဲပြောမယ်ဒါဆိုရင် pointer တော့3ကို3ပေးရမယ်ဆိုရင် star num ဆိုရင်ကျွန်တော် pointer လေးတစ်ခုလေးချိန်ညာလိုက်မယ် pointer ဘာလို့လို့လဲဆိုတော့ကျွန်တော် memory မှာသွားပြီးတော့ allocate လုပ်မှာဖြစ်တော့ကျွန်တော် memory ကိုသူက allocate လုပ်နိုင်စွမ်းရှိတာဒီ memory ကို store လုပ်နိုင်စွမ်းရှိတာဒီ pointer မှာပဲရှိတာဖြစ်တဲ့ကြောင့်မို့ကျွန်တော်တို့က memory allocation အတွက် pointer ကို3ကို3ပေးရမယ် pointer ကို3ပြီးပြီဆိုရင်ကျွန်တော်တို့ကအဲ့ဒီ pointer မှာအရင်တော့လုပ်ခဲ့တဲ့အရာဒီ integer ကဲဆိုပါဆို n ဆိုတဲ့ variable လေးရှိတယ်ပြီးကြရင် num ဆိုတဲ့ဒီ pointer တဲ့ကို ampersand of n ဆိုပြီးကျွန်တော်တို့ထည့်ခဲ့တယ်ဟုတ်လားဒါဆိုရင် n ရဲ့ address ကို num နဲ့ store လုပ်မယ်ဆိုရင်ကျွန်တော်တို့ထည့်ခဲ့တယ်ဒါဆိုရင်ဒါကကျွန်တော်တို့က num ဆိုတဲ့ဒီ pointer အတွက်လည်း allocate လုပ်မယ် n အတွက်လည်း allocate လုပ်မယ်သူကအဲ့လိုလုပ်ပြီးတော့ program က automatic allocation လုပ်ပြီးမှာ dynamic allocation အတွက်ကျတော့ကျွန်တော်တို့ကဘယ်လိုလုပ်လဲဆိုတော့ကျတော့ဒီ pointer ကြီး num ဆိုတဲ့ဒီ pointer ကြီးကိုကျွန်တော်တို့က new ယူမယ်and new and num equals to new integer တဲ့ဒါဆိုရင် num ဆိုတဲ့ဒီ pointer မှာတဲ့ကျွန်တော်တို့က integer အသစ်ကိုယူမယ် integer အသစ်ကို allocate လုပ်မယ် integer အသစ် value အသစ်ကိုကျွန်တော်တို့ allocate လုပ်မယ်ဆိုတော့သူကပြောတာဒါဆိုရင်ဒါကကျတော့ memory allocation လုပ်တာ memory မှာသွားပြီးတော့ new block လေးကိုတိစောက်လိုက်တာဒါကကျတော့ new ဆိုပြီးကျွန်တော်တို့ယူလိုက်တယ်ယူပြီးဆိုရင်ကျွန်တော်တို့ import တောင်းမယ် import တောင်းမယ်ဆိုရင် cin ဆိုပြီးတော့မှကျွန်တော်တို့က case ဆိုအရင်တော့ဆိုရင် n ဆိုပြီး import တောင်းခဲ့လေအပေါ်မှာ integer n ဆိုပြီးကြီးညာခဲ့ပြီးတော့ကျွန်တော်မှ n လို့ import တောင်းခဲ့လေပြီးကြရင်ကျွန်တော်တို့ကကျွန်တော်ပြောခဲ့တဲ့ pointer က point ထောက်ထားတဲ့နေရာကိုသွားပြီးတော့သူက value ကိုလည်း output ထုတ်နိုင်စွမ်းရှိတယ် output ထုတ်နိုင်စွမ်းရှိရင်သူက input သွင်းနိုင်တယ်လည်းရှိတယ် star num နော်ဒီလိုရေးလိုက်မယ်ဆိုရင်သူကတဲ့အဲ့ဒီ address ထဲမှာ point ထောက်ပြီးတော့သူက input သွင်းသွားလိမ့်မယ်ဒါဆိုရင်အရင်ဆုံးသူက block of memory ကို allocate လုပ်တယ် allocate လုပ်ပြီးအဲ့ဒီ memory ထဲမှာနော် variable အသစ်မကြေညာဘူးအဲ့ဒီ pointer ကိုပဲအသုံးပြုပြီးတော့ input သွင်းသွားတယ် input သွင်းပြီးပြီဆိုရင် cout ကဲဆိုပါစို့ the number is ဆိုပြီးတော့မှ star num နော်အဲ့ဒီ pointer ကနေ point ထောက်ထားတဲ့ value ကိုကျွန်တော်တို့က output ထုတ်မယ် output ထုတ်ပြီးရင် and its address address is ဆိုပြီးတော့မှ num ဆိုပြီးကျွန်တော်က output ထုတ်လိုက်မယ်ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်ကဲဆိုတော့ကျွန်တော်88ဆိုပြီးကျွန်တော်သွင်းလိုက်မယ်ဆိုရင် the number is 88 and its address is 0x7717E0 ဆိုပြီးတော့ပေါ်လာတယ်ဒါဆိုရင်ဒါကသူက hexa code လေးနဲ့ပေါ်ပြပါပေါ့ hexadecimal code လေးနဲ့သူက address ကိုပေါ်ပြပေးတယ်ဒါဆိုရင်ဒါကကြာကျွန်တော်က memory ကို allocate လုပ်တာပြီးသွားပြီဒါဆိုရင် memory ကို allocate လုပ်တာဆိုတော့ကျွန်တော်ကဲဆိုပါဆိုကျွန်တော်ကဒီနေရာမှာ do while loop နဲ့လုပ်ကြည့်မယ် do while loop နဲ့လုပ်မယ်ဆိုတော့ကဲဆိုပါဆိုကျွန်တော်ဒီနေရာမှာ do while loop လေးစလိုက်မယ်while ဘယ်ချိန်တော့မှလဲဆိုတော့ num က not equal 0ဖြစ်နေသေးတယ်ကျွန်တော်တို့က loop ပဲပတ်မယ်ဆိုပါစို့ဒီလိုမျိုးကျွန်တော်တို့ကလေ memory allocation ဒီပဲခဏလုပ်နေတယ်ဆိုရင်ဘာပြဿနာတက်လဲဆိုတော့သူက memory leak ဖြစ်တတ်တယ် allocation ပဲလုပ်နေတာခဏ allocation ပဲလုပ်နေ allocation ပဲလုပ်နေအဲ့ဒီ memory ကို release မလုပ်လိုက်ဘူးဆိုရင် memory မှာဘာဖြစ်တက်လဲဆိုတော့ကျွန်တော်တို့က memory leak ဖြစ်တတ်တယ်ဒါဆိုရင် memory leak မဖြစ်အောင်လို့ကျွန်တော်တို့ကအဲ့ဒီ block of memory ကိုပြန်ပြီးတော့ deallocate လုပ်ပေးရတယ်တဲ့ဒါဆိုရင် deallocate လုပ်ဖို့အတွက်ကျွန်တော်တို့လုပ်ရမယ့် keyword ဒီ
delete ဆိုတဲ့ keyword လေးကိုသုံးပေးမယ် delete ဆိုတဲ့ keyword ကိုသုံးပြီးတော့ကျတော့မှာ num ဆိုတဲ့ဒီ pointer ကိုကျွန်တော်တို့က delete လုပ်လိုက်မယ် pointer ထဲမှာရှိတဲ့အရာတွေအကုန်လုံး release လုပ်လိုက်မယ် deallocate လုပ်လိုက်မယ် memory ကို allocate လုပ်ခဲ့ရဆိုရင် deallocate လုပ်လိုက်မယ်ဆိုတဲ့သဘောတရားလေးဒါဆိုရင်ကျွန်တော်ဒီနားလေးမှာ endl တစ်ခေါက်ဆင်းလိုက်မယ် decision ကို endl endl ဒါဆိုရင်ဒါအောင်မှကျွန်တော် run ကြည့်မယ်ဆိုရင် run ကြည့်မယ်ဆိုရင်2ဆိုပြီးသွင်းလိုက်မယ် the number is 2 and its address is 087b17e03 address ဖော်ပြတယ်3မှာ letter 2စာပဲเนาะပြီးကြရင်4ပြီးကြရင်5ပြီးကြရင်6 7 8 9သူက address တွေကိုအသီးသီးထုတ်ပြတယ်ဒါဆိုရင်ဒီမှာဆိုရင် address တွေဘယ်လိုဖြစ်သွားလဲဆိုတော့အရင်ဆုံးဒီမှာကြည့်မယ်เนาะ program မှာဘယ်လိုလုပ်လိုက်လဲဆိုတော့ကျွန်တော်တို့ program ကဘယ်လိုလုပ်လိုက်လဲဆိုတော့အရင်ဆုံး2ဆိုတဲ့အရာကို import သွင်းလိုက်တယ်เนาะ new n ဆိုပြီးတော့ကျွန်တော်မှာ new ယူလိုက်တယ်เนาะဒါအရင်ဆုံး memory allocate လုပ်တယ် allocate လုပ်ပြီး import တောင်းတယ် import တောင်းပြီးရင် output ထုတ်တယ် output ထုတ်ပြီးပြန်ပြီး delete လုပ်လိုက်တယ် delete လုပ်လိုက်ရင်ဒီ block of memory က clear ဖြစ်သွားတယ်ဟဲ့လားဒီ block of memory clear ဖြစ်သွားပြီဆိုရင်နောက်တစ်ချိန်အဲ့ဒီ block of memory ပါပဲပြန်ပြီးတော့ store လုပ်လိုက်လို့ရတယ်ပေါ့ဒါဆိုရင်တခြား block of memory ယူနေစရာမလိုဒီအခန်းတစ်ခန်းထဲမှာနေကျွန်တော်တို့က dynamically เนาะ value တွေအများကြီးကိုကျွန်တော်တို့က store လုပ်ပြီးတော့ output ထုတ်ပြနိုင်ခဲ့တယ်ဒါကို dynamic memory allocation လို့ခေါ်တယ် dynamic memory allocation ဆိုတော့ကြတော့ allocate လုပ်ချင်တယ်ဆိုရင် new ဆိုတဲ့ဒီ keyword ကိုသုံးပြီးတော့ကြတော့မှ deallocate လုပ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ delete ဆိုတဲ့ဒီ keyword ကိုသုံးလို့ရရပေါ့ကျွန်တော်တို့နောက်ထပ် keyword တွေဆိုရင်တော့ကျွန်တော်တို့ new ရဲ့အစားအောင်မှာ malloc ဆိုတဲ့ keyword လေးပြီးကြရင် delete ရဲ့အစားအောင်မှာကျွန်တော်တို့ free ဆိုတဲ့ keyword လေးကိုလည်းသုံးလို့ရပါပေါ့ဒါဆိုရင်ဒီ video မှာဆိုရင်ကျွန်တော်တို့ dynamic memory allocation အကြောင်းကိုနားလည်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ထပ်လာမယ့် video မှာဆိုရင်တော့ကျွန်တော်တို့ queue structure လေးပေါ့ queue structure text structure လေးတွေကိုပါကျွန်တော်တို့ဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုပေးဖို့အတွက်တိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့် video တွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်